တွေးခေါ်ပြီးတော့လိမ္မာကျင်တဲ့စိတ်တွေအများကြီးဝင်လာတယ်လိမ္မာနေပြီလို့မပြောတော့နော်ဒါပေမဲ့လိမ္မာကျင်တဲ့စိတ်တွေအများကြီးဝင်လာတယ်ဖုံဖုံဖုံရဲ့မေတ္တာတက်တွေအရင်ရရပေါ့နော်ဒီဟာကြောင့်ကိုယ်အသိစိတ်တဲ့လေးနဲ့ကိုအတိတ်ထံဝင်ကျင်လာတယ်ပတိစိတ်ချင်လာတယ်ကောင်းတဲ့ຢာရဲလို့တယ်ကျွန်တော်ခုဒီစေးတယ်ဟိုဖုံပြောမှုရဲ့စကားအရင်ကြိုက်တဲ့စကားတစ်ခုရှိရပေါ့နော်ဆုံးကတ်တဲ့ကုတော့မင်းလေးရလုံငါလေးရနိုင်တယ်ဒါပေမဲ့မင်းအင်နာစီးနိုင်မှာအင်နာစီးရဲ့ကုတို့မင်းရမယ်ပေါ့နော်ကျွန်တော်အဲ့တော့ဟိုမန်နေပါအကုန်လုံးဟိုချတာပြီးတော့အကုန်လုံးနေရစိတ်ကလေကြည်ပြီးတော့အရင်တော်တော်လေးနေလို့ကောင်းအောင်ပုံပါလာတော်တော်ကောင်းတာဗျာတော်တော်နေလို့ကောင်းတာအဓိကကတော့တရားဆရာဘုရားကြီးရဲ့မေတ္တာပါပဲဟိုနောက်မှအနီးကနေခွင့်ရတယ်ပုံပုံနဲ့အထက်ပြည့်ဆရာနေဒူတက်ခွင့်ရတယ်ဟိုကလေဂျာတာဘီနေမူရကျွန်တော်ကလေဂျာတာဘီဒါဆိုတော့ဟိုနောက်ကနေကပ်ဘရောရာထက်ပြစီရန်နေကပြရောမဟုတ်ဖုံကြီးဝတ်တာဆိုတော့လေကပ်ဘရောဟိုနောက်ထက်ပြစီရန်နေလည်းရောက်တယ်ရွှေဖျားရီလည်းရောက်တယ်အဲပြီးတော့ညောင်တုံးကဖျားရီလည်းရောက်တယ်ပေါ့နော်ဟိုနဲ့တော်တော်လေးအဲအိမ်မှာကျွန်တော်စိတ်တွေအမ်တော်တော်များပြောင်းသွားတယ်ထင်တယ်အတွေးခေါ်ပြီးတော့လိမ္မာကျင်တဲ့စိတ်တွေအများကြီးဝင်လာတယ်လိမ္မာနေပြီလို့မပြောတော့နော်ဒါပေမဲ့လိမ္မာကျင်တဲ့စိတ်တွေအများကြီးဝင်လာတယ်ဖုံရဲ့မေတ္တာတက်တွေအရင်ရရပေါ့နော်ဟုတ်အားကြောင့်အခုဆိုရင်အတိတ်ထန်နေအရင်တိုင်းဆိုကျွန်တော်လုတ်ချင်မှလုတ်တာကျွန်တော်ကိုတေးအောင်ပြောနေကျွန်တော်လုတ်ပါပြောနေကျွန်တော်မလုတ်ချင်ကျွန်တော်လုတ်မလုတ်တာဒါပေမဲ့ဒီဟာကြောင့်ကိုယ်အသိစိတ်တဲ့လေးနဲ့ကိုအတိတ်ထံဝင်ကျင်လာရဲ့ပတိစိတ်ချင်လာရဲ့ဖုံးဆုံးမရတာလေးပါပေါ့နော်ဖုံးနားနေလိုက်တာဟိုစားဖြစ်တော့တော်တော်အေးချမ်းတယ်ဗျာကျွန်တော်အဆောက်တော့ဖုံးဝတ်တာ9ရက်ပဲဝတ်မယ်ပေါ့နော်ဝီနီမနိုင်မယ်နဲ့ဝတ်တယ်ဆိုရင်ဒါတင်ငန်းစီးထားရုံပဲဖြစ်မှာလေကျွန်တော်အဲ့လိုဖြစ်ချင်ဝီနီနိုင်နဲ့ဝတ်ချင်တယ်အဲ့တော့ခါကြောင့်9ရက်ပဲဝင်မယ်ဒါပေမဲ့နောက်3ရက်လောက်နေအဖွားရဲ့3နှစ်ပြည့်ဆိုတော့အဖွားရဲ့3နှစ်ပြည့်မှာလဲကျွန်တော်ခုအဖွားကိုကုသိုလ်ရစီခြင်းလဲအဲ့လိုဘယ်လိုခေါ်မလဲကျွန်တော်ကုသိုလ်ယူခြင်းလဲလို့ပြောမလားအမျှတမ်းပေးဝင်စီတယ်ဗျာအဲ့တော့ခါကြောင့်ဟိုဘယ်လိုခေါ်လဲ9ရက်ပြည့်အောင်ဝင်လိုက်တယ်ပြီးလည်းပြောဖုန်းကမိန်တာပေါ့နော်10ရက်ပြည့်အောင်ဝင်လိုက်တယ်ဟိုသာ10ခန်းကကောင်းတယ်ဆိုတော့10ရက်ပြည့်အောင်ဝင်လိုက်တာပျော်နေတာဒါနားပေါ့ဟုတ်တယ်ဟုတ်တယ်ဒါလည်းဒါလည်းပြောတယ်ဟုတ်ပါကျေးဇူးဆက်တဲ့အနေနဲ့ဝတ်တာဆိုတာကျွန်တော်ကပဇင်းတစ်ခါမှမတက်ဘူးသေးဘူးလေကျွန်တော်ကိုရင်ပဲဝတ်တာဆိုတော့ကိုရင်ဝတ်တော့လည်းဝီနီနိုင်တာရှိရဲမနိုင်တာရှိရဲကလေးဆိုတော့အဘက်ဖြေရအောင်တည်ညာဘက်မခူစားရောပါတော့လောက်တာပေါ့ဗျာဒါပေမဲ့အခုကျတော့ပဇင်းတက်တာဖြစ်တဲ့အတွက်ကိုကိုလည်းထိန်းနိုင်နေပြီတက်နိုင်လောက်လည်းထိန်းတယ်ပြီးတော့ကောင်းတဲ့ຢာရဲလို့တယ်ကျွန်တော်ခုဒီစေးတယ်ဟိုဖုံးပြောမှုရဲ့စကားအရင်ကြိုက်တဲ့စကားတစ်ခုရှိရဲပေါ့နော်အဲကုသူကဘာလို့ခေါ်မလဲအိမ်သာစေးရပေါ့နော်ဆုံးကတ်တာဆုံးကတ်တာနင်းလဲဆုံးကတ်နိုင်တာပဲငါလဲဆုံးကတ်နိုင်တာပဲဆုံးကတ်တဲ့ကုသူကမင်းလဲရလို့ငါလဲရနိုင်တယ်ဒါပေမဲ့မင်းအိမ်သာစေးနိုင်မှာအိမ်သာစေးရဲ့ကုသူကိုမင်းရမယ်ပေါ့နော်ကျွန်တော်အဲ့လိုဟိုမန်နေပါအကုန်လုံးဟိုချတာပြီးတော့အကုန်လုံးနေရစိတ်ကလေကြည်ပြီးတော့အရင်တော်တော်လေးနေလို့ကောင်းအောင်ပုံပါလာတော့စာချဆိုတော့မစားလေးနေရပါလားကြာပြီလားနေရပါရောမကြောက်ပါဘူးဒါပဲအရင်ပျော်နေရတော့ခံစားမိပါတယ်ဒါကျွန်တော်ဘာသာတရားလုပ်တာဟိုရက်ပိုင်းလေးနဲ့အချိန်တူတူလေးပဲရှိပါသေးတယ်အချိန်တိုင်းတာတစ်ခုလောက်ထိအချိန်ပေးလိုက်မယ်ကိုယ်စိတ်ကိုနန်းနန်းနည်းနည်းထိန်းလိုက်မယ်ဆိုတော့ဒီထက်ပိုပြီးအလုတ်ခွင်မှာအစအရာပြောင်းလဲလာမယ်လို့ထင်ပါတယ်ဟုတ်ကျွန်တော်အခုကတော့ပြောင်းလဲတယ်လို့ပြောဖို့အရင်ဆိုပါသေးတယ်ဟုတ်ကျွန်တော်ပြောတယ်လို့ပဲဘာလို့လဲပြောကိုယ့်ဘာမှာကိုယ်လို့ဆိုတာလောက်တာဟုတ်တယ်ကျွန်တော်အမြင်တော်လုတ်ချင်တာလုတ်ခဲ့ရရဲ့မှားခဲ့ရအတွက်လည်းဘယ်တော့မှနောင်တော့မရအောင်အခုချိန်ထိလည်းနောင်တော့မရအောင်ကြည့်ရတယ်အဲ့လိုဟုတ်တယ်အခုပြောလို့ပဲကျွန်တော်လုတ်ချင်တဲ့အရာဆိုရင်လုတ်ချင်မှလုတ်တာပေါ့ဗျာဒါစိတ်ပါမှလုတ်တာစိတ်မပါရင်တော့ဘယ်ရာမှမလုတ်ဘူးဘယ်သူတာတာ